မင်္ဂလာများဒီတစ်ခါကျွန်တော်တို့ညီကောင်မတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးပုံမော်တောင်ဤမြန်ဝိတုစာအုပ်ထဲမှာခန်း31ရဲ့အဆက်ပါပဲနော်ခန်း31ရဲ့အဆက်ကလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာနှားစင်ပေးကြပါဦးခင်ဗျာတိုက်ပွဲသည်နှာရီဝက်တတခန့်ကြသည်ထို့နောက်တနက်တံများတဖြည်းဖြည်းဆဲသွားသည်ဒီတော့မှပင်ဆောင်းရှောက်လိုက်ပါလာသောဆေးရထားကိုမိုင်းပုံးထိ၍တိုက်ပွဲဖြစ်ပေါ်ကြောင်းပြောကြံဆိုကြံများကြားလာရသည်ရထားလမ်းနှင့်တရားပျက်စီးသွား၍ယနေ့ဖို့ခရီးမဆိုင်နိုင်သောသည့်အကြောင်းပြောကြံဆိုကြံများကြားလာရသည်နိုင်သည်ဘာလို့၍ဘာကံရမှမသိသဖြင့်မဲအေးကိုသာလန့်၍ကြည်မိသည်မဲအေးသည်ယထာတွဲပေါ်မှဆင်းသွားပြီးလင်အခြားတွဲမှခီးတဲ့ပြားနှင့်အတန်ကြာစကားပြောဆိုပြီးနောက်တွဲပေါ်သို့ပြန်တက်လာသည်ဘယ်လိုလုပ်ကြမလဲဟင်မဲအေးဟုမြိုင်ကလှမ်း၍မေးလိုက်သည်တရားနှင့်လမ်းကတော့ဂဏိတရနှင့်ပြန်လို့ပြီးမှမဟုတ်လို့ကျမတို့ညောင်ပင်သာကြတော့မှကားကြောင့်စီးဆောင့်စီရတော့မှပဲမမမြိုင်ဟုမဲအေးကပြန်ပြောသည်ဘာမှသိလည်းမသိလုံးလည်းမလုပ်တတ်သောမြိုင်သည်မဲအေးစကားကိုနားထောင်၍မဲအေးခိုင်းသည်များကိုလှုပ်ကန်ခြင်းပြုရန်အသင့်ပြန်ထားလေသည်လှုပ်စရာခိုင်းစရာရှိသည်များကိုလည်းမိမိတန်တဲ့လောက်လှုပ်ကန်ရလေသည်ရထားလမ်းပြတ်သောနေရာနှင့်ညောင်ပင်သာရွာမှာများစွာမဝေးလည်လာတော့လဲသူထံကလူရဲ့လှဲငှား၍ပစ္စည်းများတည်ကြရသည်ဖြင့်လှဲငှားရန်မှာမလွယ်ကူပေမဲအေးကလှဲသွားငါနေသည်ခိုင်းမြိုင်သည်မဲအေး၏သားကိုထိန်းရင်းပစ္စည်းများကိုဆောင်ရသည်လဲသွားငါတော့မဲအေးကလက်မြသည်၍တော်တော်နှင့်ပြန်မလာနိုင်သောအခါ၎င်း၏ကလေးကငိုသည်ဖြင့်မြိုင်သည်မချော့တက်ချော့တက်နှင့်ကလေးကိုချော့ရပြန်လေသည်မြိုင်သည်မဲအေး၏သားကိုထိန်းကာပစ္စည်းများကိုဆောင်ရည်နေရာမှမိထားလမ်းပြည့်၍ခီးသွားရည်လာရည်တွင်ဒုက္ခရောက်ခြင်းမလာရောက်နေကြသောခီးသည်များ၏ဒုက္ခကိုကိုယ်တိုင်တွေ့မြင်ရသည်ဘုံတော်ကြီးများနှင့်တကြီးတက်ရွယ်ကြီးပြင်းသူများကအဆနှိုးဆုပ်ကလေးခီးသည်များပါအဘယ်သို့ဆင်းရဲဒုက္ခရောက်ကြရုံမှာစာတွေ့မှုတော်ပဲငါတွေ့ဖြစ်လာသည်ဒီတိုင်းမိမှာငင်းငယ်ရေးမရရင်မဖြစ်တော့ဘူးခီးသွားခီးလာရတာကအဆဘယ်လောက်ဒုက္ခကြရတယ်ဆိုတာကိုခီးမသွားဘူးတဲ့လူတွေကသာမသိကြပါမိမဲ့ခီးသွားခီးလာရင်ထမင်းစားနေရတဲ့လူတွေကပိုသိတယ်ဒီချိန်ကကုတင်ဦးပြောဆိုသွားခဲ့ဘူးသောစကားများတို့မြိုင်းဒီပြန်လဲတတိယလာသည်ကြားရောင်လာသည်ထို့သို့ကြားရခြင်းခါကမြိုင်းဒီနားမလည်ခဲ့သေးတော့လဲယခုတော့ကိုယ်တိုင်တွေ့မြင်ခံစားနေရပြီဖြစ်၍ကောင်းကောင်းကြီးနားလည်လာသည်အတွေ့အကြုံဆိုသည်မှာဝယ်ယူလဲမရတင်ကြွေလဲမဖြစ်ဆိုသောအင်္ဂလိပ်စကားပုံတစ်ခုကိုကောင်းကောင်းကြီးသဘောပေါက်လာသည်ရထားလမ်းပြည်ဒီမှာနေကင်းတနာဤတာတာခန့်သာဖြစ်တော်လဲလဲကညနေ3နာရီခွဲတာတာလောက်မှငှားပြေရသည်လဲငှားရလာပြီးနောက်ရထားပြည်သောနေရာမှညောင်ပင်သာရွာသို့အရောက်တေရပြောင်းရသည်နေပင်4နာရီခွဲသွားပြီညနေ4နာရီခွဲတွင်ညောင်ပင်သာသို့ရောက်သောအခါရန်ကုန်သို့ဘက်စကားကိုကဝေးစွာညောင်လေးပင်သို့ပင်သွားမိကားများကိုမရနိုင်တော့ပေ။တိုင်းပြည်ကြီးတလောက်စုဖို့တောင်းကြနေတာဒီလိုလမ်းခီးကြီးကိုဒီလိုချိန်မျိုးမှာဘယ်သူကတော့သွားရလာရပါမယ်မင်္ဂလိပ်ရဟုညောင်ပင်သာမအဘောက်အိုတယောက်ကမြိုင်အားပြောပြလိုက်သည်။တပုံတွေကနိုင်ငံရေးသမားတွေမို့လို့လမ်းသွားခီးတွေကိုဘလို့မှနှောက်ယှက်မပေးကြပါမိမယ်။တပုံနဲ့ဆိုးရကြမှာခွတ်တုံနေကြတဲ့တောကြောင်တွေကတော့ဘယ်သူမှချမ်းသာပေးကြတာမဟုတ်ဘူးသမီးရဲ့တနေ့ကပဲညနေ၄နာရီလောက်ညောင်လေးပင်ဆင်းသွားတဲ့ကုန်ကားတစ်စီးကိုတော်ကျွရင်အထွဲကနာကစိတ်တိုက်ပြီးကားပေါ်မှာပါသွားတဲ့မိန်းမသားတယောက်ကိုလည်းထင်းတယ်လို့စော်ကားလိုက်ကြသေးတယ်လေအဖိုးကြီးဤဇနီးအမေဦးကလည်းမြိုင်းကိုလေးနဲ့အောင်ထက်၍ပြောပြပြန်သည်မြိုင်းသည်ကြောချမ်းသွားမိသည်ရခင်ကတဘုံများကိုတခုတည်းများသာလောက်အတိမတ်ပြုထားခဲ့သောမြိုင်းသည်တဘုံနှင့်ရောင်ရောင်အစိုးရရောင်ရောင်နှင့်လူရတိုက်ခတ်နေကြသောတောကြောင်များရှိနေသည့်ကြောင့်ကိုနားလေလာရသည်ထိုနေ့ဘုခီးဆဲမဖြစ်နိုင်တော့သဖြင့်မြိုင်းသည်မဲအေးတို့သားမိနှင့်အတူညောင်ပင်သာရွာ၌တက်ခိုအေးဆဲခြင်းပြုရသည်မြိုင်းနှင့်မဲအေးတို့သားမိကိုတားတော့သမီးကမရှိရှာဟန်တူသောအဖိုးကြီးဖွားကြီးလက်မြနှင့်ဦးကလက်ခံကြသည်မောဆိုးမှဖြစ်လာရသည့်အတိုင်းညစွာပူပန်တက်ခြင်းရှိပုံများသောမဲအေးသည်ဖိုးကြီးဖွားကြီးအိမ်၌ချက်ကျုပ်ဆားတော့ရသောညသာကိုညနေ6နာရီတသာခန့်တွင်ဆားတော့ပြီးနောက်မကြာမီတရှူးရှူးနှင့်အိပ်ပျော်သွားသည်မြန်ဒီရှိရင်တော်ကြီးများကိုမစင်စားပြီးမဖြစ်သေးသည့်လျောက်မေအေးနှင့်ပြန်၍မအေးဆက်နိုင်ပြီ၎င်းအမည်နေကင်းကမိထားလန့်တွင်ကြုံတွေ့ကြရသောဖြစ်ပျက်များနှင့်မေအေးသဘူသောရာတွင်အေးရသောကြောင့်လဲအားငယ်ဆိုးရင်လျက်ရှိသည်မေအေးအေးရဝင်သွားပြီးနောက်မြန်ဒီအင်းရှင်ဖိုးကြီးဖွားကြီးလက်မြနှင့်တနာဤခန့်စကားပြောဆိုကြရမှမြန်ဒီဘုသူတမြောင်များရရှိခဲ့သည်တိန်လုံးတွင်ဤဖိုးကြီးဖွားကြီးလက်မြနှင့်ဥသာရှိလျက်ငါးစာကြည့်၍တင်းကုန်သောတွင်စီကားဆအဖိုးကြီးကိုကိုယ်တိုင်လောက်ကန်နေရသည်ကိုသာတွေ့ရသဖြင့်ဦးကြီးနဲ့ကြီးတော်တို့မှာတာသမီမရှိဘူးလားဟုမြိုင်ကမေးမြန်းလိုက်မိသည်
မြိုင်းဤမေကိုဖိုးကြီးဖွားခြင်းလျင်များသည်တော်တော်နှင့်အဖြေမပေးကြမြိုင်းဒီပင်လည်းမိမိမေကိုများအမှားရင်းဘာသာသေးသလားဟုပြန်စင်းသားရသည်ထိဖြစ်လေသည်အစတုန်းကတော့တားနေရောက်တော်ရှိတဲ့ပေါ်မင်းကလေးရဟုအဖိုးဦးက၆တွေသောလေတန်းဖြင့်ခိုက်အလေးလေးပြောဆိုလိုက်စဉ်ဖွားဦးသည်မြိတ်စားကလေးများကို၎င်း၏တပည့်စားဖြင့်တို့နေသည်ဩဩမြိုင်းဒီဒါပဲပါဇက်မှထွက်လိုက်မိသည်တာကြီးကဂျပန်ဒေါ်လာ၏ပြီးကစားကရွာကိုတစ်ခေါက်ပြန်လာပြီးနောက်ဆက်ထက်လိုက်သွားလိုက်တာမနစ်ကမှပခုတ်ကူပဲတိုက်ပွဲတစ်ခုမှကြားသွားတယ်လို့ကြားရတယ်မင်းကလေးရဲ့အဖိုးအီတမ်းမှာတုံလာသည်မြန်ဒီအဖိုးအီဝိထုကိုကြားနာရခြင်းရင်ထဲ၌ဝိညာဉ်တည်းတရားကိုခံစားလာရသည်မိမိကိုယ်တိုင်မြင်မှုခြင်းလည်းမရှိသိမှုခြင်းလည်းမရှိသောလူတစ်ယောက်တိုက်ပွဲတွင်ကြားဆုံးသွားရခြင်းတွင်မြန်ဒီလိုက်လိုက်လေလေဖြစ်လာမိသည်အဖိုးကြီးဝိထုသည်တာကြီးလိုသူတိုက်ပွဲတွင်ကြာဆုံးသွားရသည်နှင့်မဆုံးသေးဆက်ရန်ကရှိသေးသည်တို့ရတွင်ဖွားကြီးကမျက်ရည်ကိုတုံနေရလိမ့်ပြီအငွေကောင်ကတော့တက်နေတယ်ပေါ်သွားပြီးလင်းကားလောက်ကလာမှလင်းကားလောက်ကမှကြောက်ကြီးတိုက်ပွဲမှာကြာသွားတယ်လို့ပြောကြံကြတာပဲတချို့လူတွေကသူ့ကောင်းကိုတော့မြင်လာရတယ်လို့ပြောတယ်အဖကတော့မကြည့်ရတာမို့သွားမကြည့်မိပါဘူးကွယ်ပြောရင်းဆိုရင်ပင်ဖိုးအိုကြီးအတန်များသည်တိမ်ဝင်သွားသည်ဘာကြည့်သာကောင်းကိုဘယ်သူကဖြတ်ယူလာတာမို့လဲဟင်ဟုမြိုင်ကထိတ်လန့်လက်ကြားမေးလိုက်မိသည်ပြည်တော်သူမြန်မာနိုင်ငံတော်၌တနည်းထက်တနည်းနှက်ဆိုင်လာသောပြည်တွင်းစစ်ကြောင့်မိမိတို့မျိုးသားများချင်းချင်းညီကိုချင်းချင်းခေါင်းဖြတ်ကြသောလူရင်းတလေးကိုမြိုင်သည်မသိခဲ့ပေဒါတွေကိုမိန်းကလေးတို့လိုမျိုးကြီးသူတွေသိဖို့ကြားဖို့မကောင်းတဲ့ဟာတွေပါပဲကွယ်မသိကျင်ပါနဲ့တော့လေဟုပြောဆိုကဖို့သည်ထိုင်ရမှထွက်၍သွားသည်ဒီသားနှစ်ယောက်ရှိတာခုတော့နှစ်ယောက်စလုံးမရှိကြတော့ဘူးသမီးရဟုငိုတန်ပောင်းဖောက်အူကသူ၏နာကြီးချက်ကိုဆက်လိုက်ပြန်သည်မြန်သည်ပြည်တွင်းစစ်၏ဝတ္ထုကိုကာကံရှင်များထံမှယခုချိန်သည်ပထမအဆုံးချိန်ကြားနာလိုက်ရခြင်းဖြစ်သည်ရင်ထဲ၌လည်းနာကျင်၍သွားသည်ခဏိအစိုးရလုံနေကြတဲ့တခင်တို့တခင်တင်တို့ဆိုတဲ့လူတွေရောတော်ရဲရောက်နေကြတဲ့တခင်တန်းထုံတို့တခင်ဆို့တို့ဆိုတဲ့လူတွေရောတချိန်ကကိုတိုင်းပြည်ကြီးလွတ်လပ်အောင်လေပင်ဖက်ပြီးလုတ်ကင်လာလုတ်လာကင်လာကြတဲ့ရဲဘော်ရဲဘက်ဒီပဲမို့လားတစ်ဖက်နဲ့တစ်ဖက်ကနိုင်ငံကြီးကွဲလိုက်တာကလေးနဲ့ဒီလောက်တဲတဲမဲမဲဖြစ်နေကြရင်တော့ဒီတိုင်းပြည်ကဘယ်တော့မှလူဖြစ်နိုင်တော့မှမဟုတ်ဘူး၎င်း၏နိုင်ငံကြီးလှုပ်ဖော်ကင်မဲများနဲ့ပြောရဆိုရာတွင်ကြားနာခဲ့ရပူသောကိုတွင်ဦးဤစကားများသည်ယခုတော့အဘယ်မြအဖို့တန်နေနေဒီကိုမြိုင်းဒီစန္ဒဝါဝါရိတ်မိစာပြုတ်လာသည်ဒင်းတို့နှစ်ယောက်ပဲဦးစားမင်းစာတွေအားကိုးနေရတာဒင်းတို့နှစ်ယောက်စလုံးမရှိကြတော့တဲ့နောက်မှာအမေတို့တည်းဘယ်သူကိုသွားပြီးအကူအထားပြုရအောင်မလဲသမီးရဲ့ဟုငိုတန်ပါနဲ့ပြောဆိုရင်အဖွားကြီးသည်၎င်း၏နာကျင်လာသောဝိညာဉ်ကိုဆက်၍မပြောလိုတော့တဲ့ကဲ့သို့ထာယာမထလိုက်တွင်ရပက်ပက်လေးမှတတိုင်းတိုင်းပြက်ခတ်လိုက်သောတနတ်တံများကိုနာကွက်လူမတက်ကြားလိုက်ကြရလေသည်တောကြောင်နေပဲဟေးလာလာသမီးမင်းကလေးမခင်ရင်ဟိုအိပ်ပြောနေတဲ့တငယ်မသားမီနှောက်ကိုလည်းနှိုးစက်မအောင်ကွယ်ဟုအဖိုးအိုကြီးကမြိုင်အားပြောဆိုရမှ၎င်း၏အဖွားကြီးကိုလည်းတတိပိလိုက်သည်တို့ရတွင်တောကြောင်များကလက်ဦးသွားကလေးပြီဖွားကြီးဒီမအေးတို့တားမိကိုအိယာမနှုံးနေစဉ်တော့ကြောင့်များသည့်အိမ်တကားကိုအတင်းအဓမ္မရိုက်ချိုးကန်ကြောက်ခါအိမ်တွင်းသို့ဝင်ရောက်လာခဲ့ကြလေပြီတကားတဲ့ဒီကခန်း30နဲ့ရောက်တော့ပါခင်ဗျာခန်း30နဲ့ကားကြီးပါမီတာလမ်းပြည့်ပြည့်ညောင်မေသာရတွင်တညမြတဲခုအိတ်ဆက်ခရရခြင်းဓမြတက်ခလာရကြသဖြင့်မြန်ရော့မအေးပါရှိရှိသည်များပစ္စည်းကလေးများအကုန်ပါသွားသည်မဲဒီတမရောကထောက်ပံ့ပေးကမ်းလိုက်သောခုနာကြီးကလေးများကိုသာလင်းထုတ်ပေးလိုက်ရုံများမကရဲဘော်သားများပွားနှင့်ဆဆရရာချိုးချံစူးစောင်းထားကြရသောရွှေတူစီသားရွှေသားကလေးများကိုပါထုတ်ပေးလိုက်ရသည်မြန်ဒီလဲဒါပြားနှင့်ကြောက်ကိုခဏနာကလေးတစ်ချက်လောက်ချခံလိုက်ရပြီးနောက်၎င်းတွင်ရှိသည်များသောငကဒီနှင့်ကြယ်သည်များအလုံးကိုထုတ်ပေးလိုက်သည်ညောင်မေသာ၌ဓမြတက်ခံရပြီးနောက်ညိုင်နှင့်မဲဒီတို့သားမိသည်ခဲခဲရင်းနှင့်ရန်ကုန်သို့လိုက်ပါလာကြသည်ရန်ကုန်သို့ရောက်သောခါ၌မြိုင်သည်စသရရာတွင်မေအေးအား၎င်း၏ကောင်းဆောင်ဖြင့်တင်မြောက်ချင်းပြုလိုက်သည်ညီမေရှိရာကိုသာလိုက်ချပေါ့ကွယ်ညီမေနဲ့တွေ့တော့မှတိုင်ပင်ကြသေးတာပေါ့ဟိုနောက်ပြီးတော့ငါ့ကိုဘယ်သူပဲဝါဆိုတာဘယ်သူကမှမပြောပြသေးခြင်းမူညီမေတောင်မပြောဘဲထားလို့ရရင်မပြောဘဲထားစေခြင်းနဲ့ငါနာမည်ကိုလည်းမြိုင်လို့ဘယ်သူမှမသိရင်ကောင်းမယ်ညီကလည်းငါ့ကိုမတ်မတ်မြိုင်လို့ခေါ်မနေနဲ့တော့မခင်တဲ့လို့ပဲခေါ်နော်ဟုတ်လားမေအေးမြိုင်သည်၎င်း၏ဇက်ကိုမြှုပ်ပြလိုက်ရန်မဲအေးကိုတိတိကျကျမှာကြခြင်းပြုလေသည်ရန်ကုန်သို့ရောက်ကြပြီးနောက်မဲအေးမိခင်ကို၃-၄ခန်းမြောက်ခက်ခက်ခဲခဲနဲ့ဟိုမိဒီမိလိုက်လံဆောင်ဆန်းရသည်မူလကဒေါပုံဘက်တွင်မောင်တော်ဝန်းခွဲတယောက်ဤအိမ်၌နေသည်ဆို၍ဒေါပုံဘက်လိုက်သွားကြရသည်ဒေါပုံဘက်ကမဲအေးဤဦးလေးဝန်းခွဲက
Seng Wudai to Biang Lady Ma, don't let can she drop you, the Dimbilla Yan the Pin. Seng Wudai to Lila Mimia Yandi. Seng Wudai Ma, Dimyaga. Budatown, Mananguese Vedo, Biang Dadi, who sold Jabiano car. Nyane made it to the Mananguese here, put on do, Laja Yalady. Mananguese to Yodo Mabe, made it the Lagoy Migin to Yalady. Time is in Dreja Doka, the Yosa to go to Yau, Bianjojin, Mojadi go behind the Bima, same Chamada, Jiga Yadi. May he make the Mananguese he, Lagoni do. May he a go one way a night, since in a year, Kogani Yashadi. Lagoni do so do male, you see doing Lodomadi on Yadapi, Galile and Iom Yavin Shi Devin, Lagonia Hido, Laga Galine, since in a year, Chujo de De Nitanyadu Chili. Yamba the night of Yadakayadinga, Bamadawe, Janikado, Leban, Igliga Sa. Chadu Sagli Miago, Mayu Damine Diamond, two webby now. Yanni Mayu Dami, me for the Sheuza, Mimi Doji, Little Land, Italian Yandre, Inkanda Kangu, Hayan Yalady. Inkangu Hayan Yashi be now, Mayu Damiga, Pudijo, Yonchalodi, who Yosula de Pin. Yanga Lagong eat, she's a mess with Glim Yarema, Jinni, Toby Yalady. Yanga Jinni Toby don't with Glimpian Yabedre, Mayu Dami, the Quadi Tina, Pudijo Sangu, Queen Lady. Negan Bedre, Mayu D, Biosi Dre. A low window, ye, Galego Mu, Lagong, ye making a tame lady. In the afternoon, she don't jam my session, Minji to me. Nandy, young old mute, son she. Matin Shadow got the clay to cool night, Makan de Boapin, Matimasha, Nitan Lagayadi. Ido Nitan Lagayan, Woody Jo Yon Yado, May Ido Dami Dogule, Kuni Logan de Damiago, Kuni Logan Pialidi. May Ido Dami got Lagong, a Bemia Uza baby. Sata Yaya doing the Yaziga Mu, to Dami Nia Bimimema. Look at Nija di Guga, Pima Tanvi, Majido Nandi Sonai, Miandi, Lagono Ena de Jinga, Kainsi Tagedo, May E. Galigu, Tain Dan Tainvi, Tami Ude Danga de Yadi, Eno Kunai, Mimida Dune, Lumagalito Ugo, Addition is Ian Red, Dawingu, Imia Yado Logu, Miandi, Topo Boladi, Iloga Night, Lum Lope, Tamimasa Yado, Luda de Wagule, Luke de Yagule, Lilina Net, Dimianadi, Yandi Igedo. Mimi now John Zetoji to Hulongo, Yong Nan Yue. Sienna Yagwe did the Kunai. Matimashani Tayadi do it, Sabia Anga Jim She. May Ido Dami Mipan Elegon, Quit did she, Enina Jim Yan Elegon. Bubuka get yin in Nitan Lagaya the Pin. Tazadaza, Nidaja Ladi. Do ya then Mimi Gugu Lena Yue. Yeti that night, Nitaya Jinguga. Tadia Udimi Doka, Nandi, and Nang and Samagon Shit Daddy, my ba. Lagongi Bawad the Neba Winyan did the go, the Pipsi. Gritiza, Juladi. Nidaja da le Juladi. Mananguedo, Mianyoy, Lagabi, now, don't lila canjadwe. Sayada ni Lodomamiada, so win it anjado, Mananguedi night. Nemyo ye, Twalidi. Mianidi Yudado, Iba winy night, Lagongu, Lena Lejavi, Nitanyan Bua di Dre. Say ten naga Magonavi. Toyadu and Lagongi, Makanje Suzon, and Midine Gany on. You did the option net, Sadi Nitanyanguga, then Nanzo, Joe Bangadi. Yandi, Yudado, Sienda, Lodomian, and Ninikaga, Bounding Sazana Yadoka, Iludanamia, Fusin Danshendo, Nalunga Gutazaraza, Rimianadi, Nale Ladi, Alunga Ben Yanga, Didden, Kowoga, Kemenajadi, Mayga Bene, Yanga, Mamma de Hu, Koladi, Yandi Yang Hodo, Yandi Adrian, Diddeko, Makan de Sodudi, Sienda Lodoma, Quadi the Kunai, Wipuajin, Yulevi. ဒီကခါခွေရောက်တော့ပဲခင်ဗျာမေရိုဒါမီနှုတ်ရဲ့ဤလောက်စာနဲ့ထိုင်ပြီးစာမလောင်မှမြန်ဒီတဖြည်းဖြည်းတည်လာတော့ခါ၎င်းကိုယ်တိုင်လည်းတစ်ခုခုလုံးမှဖြစ်တော်မီကိုနားလည်လာသည်မေအီမိခင်ကိုထမင်းချက်ကလေးထင်းဝင်ကိုလို့တော့လုတ်ကလေးနဲ့မိမိတို့တုံးဦးဤတလတလကွန်ကြစီကိုမကနိုင်မကမိနိုင်မယ်မြန်ဒီလာရသည်နဲ့တပြိုင်နဲ့ရှင်နှင်းဆက်တလုံးကိုဝယ်၍စက်ချုပ်ရန်ပြင်ဆင်လေသည်မြန်ဒီ
ကျောင်းဆက်ချုပ်သည့်တည်င်းထွက်လာသောအခါကွက်တဲ့တစ်ခုလုံးလိုလိုကလကောင်းတို့အနှံ့အနှံ့စရာရှိသည့်များကိုလာရောက်အနှံ့ကြသည်။မြန်ကားလည်းလာရတဲ့များကိုစေတက်သာဆုံးနှင့်တည်တည်တက်တက်ချုပ်လုပ်ပေးသည်ဖြင့်မခင်သည်အချုပ်ဆိုင်မှာတည်င်းကြည့်လာသည်။အချို့လွန်တရာဆင်းရဲချုံငယ်သောလုံးသောမသားသမီးကလေးများကိုမြန်သည်ချုပ်ခပင်မယူဝဲစေတနာဖြင့်ချုပ်ပေးခြင်းပြုလေသည်။လုံးသောမလူသားများသည်၎င်းတို့ဘဝ၌စေန
မခင်တဲ့ခေါ်ညိုင်၌ရေးတုံစရာရှိလာတော့ခါတိုင်းတရက်ွက်လုံးကဝမ်းရွေဝမ်းရွေ
打架的。一个都不爱一不爽样来娘的。那个的金刚娘做天地。那个的金刚娘做天地面的撇开着。楼的马路站那边一江湖光光机拿来个离家七坑牙膏门拿来了呀的。楼的马里边边边楼给你呀路接着接着边边吹着的那里边边天路也灯笼里下把老朽人边担心的出来过娘们的地路吧乖。这金刚古典物教授给不得是个里面个面的没家看那家养那边的。一路站那边一路瞄一对这刚一外界的窟窿过少吃没有两个。每一门的楼管给到固定物业，楼管我面的一户马边零零零零的包包，哪里来的？这边来是哪的？莫瞧一眼闻到客人，固定物我面的这里也没的，某某对对当大拉没的，明明没来马月送别他给到，对于刚几个一户马边送麦也慢，年路也慢，哪里来的？多家店一不完一个都多，如破单机店里面一个都面，边来送的人两个，没洗着呗。妹妹个鸡妈拉到边母鸡的库库，就论拉个鼻子闹麻烦。妹妹个别的种的鸭妈没救呗，拉个别的有困难马个多，年纪啊，娘的，这库麻烦呆呆人呢，来来来来，乱说没的。都要人娘的，妹妹闹大牙尖的，闹多个了皮乎，拿来个节约，水个牙的，用久没牙撇开没的。娘的这卡的人，人工汤鸡都差别多比嘞，这库太人喷水。冲浪看的也多，人老多啊，最近最近来的，都要的秘密一边的秘密片的位，娘的，我昨问没来一杯。秘密昨的连固定五个来看最上镜表面个个，娘的，两个面，但是也没片没杯。偷偷的要一直跑到见面前我来谁吃一片的，都要的秘密一片一片个，秘密个超能力心里在讲娘的，我昨也见面打片的，你来你跟，前面那老师啊，老个面个娘的，还用我成就他的片。娘一岁的辩论节没许多嘞，如今这些都娘们瞄准个辩论节那辩论了也系列的，一做辩论了许多许多的学长家先买呢，干白白都的，龙湾没要呗，也叫人都在要去那边的，固定五年都要用到准，没了三个月比那，头也叫人准，连棉片绑定的天给也多，你也没讲过的，身上里面的，娘的妹妹妈妈过的苦比的苦，眼泪没用了的，妹妹穿件棉呢。俺那家面过来，地面拿的，现在固定屋内，蚯蚓家龙龙没洗月着个，没后背，都嘞，路里要撇月蚯蚓家着洗的，多家人都一蚯蚓家嘛，地个没坏，秘密一蚯蚓家地的，地个撇地个，娘的刚抓的包包，地面拿的拽，秘密不话个，秘密果然撇地个没见过，娘抓弄大也没的，多家人娘的秘密弄大个，弄大个里边后，用脚面撇个，奶奶在公园前面内在腰车节约，我有个样的。娘的，这卡的人固定物啊，凡是冲浪员，他都给三年不得月。来两从咱记录到身边，咱们两身边不包拉着的。多要转娘的，百度不话一天内，百度来两从咱见表扬没过个，没地位。偷偷没地位的，大龙爷谁没讲撇边的？一个都谁没讲样嘛？为龙的幺幺十度，这撇撇多比脸，就将分表员固定物一六秒一转，将是六关六到身边不包拉边的。多要转。年一岁个的六六月，哥哥母个十一闹度，没来办年节。年年固定落地，那五十龙在新月你家办一嘞，不话嘛，这苦心呢，骗你家里皮的卡。这个刚刚要到外个面，老多嘛也怪皮的，蛮难怪的对。人们慢慢在抽查也到不话难面的，这啥的这表白情故最是来呀的。六六月间的表妹子也高满呢，谁问咱家高满过面的？老老少爷都看马边的包包哪里来的？头脚一看啊，来脚边，来边脚点昂，把马没老干，没老没干干不着面的，一口盖都。在内宫在内干，娘团圆，十桥内也到老沟边，被满地户毛没着。在内宫有年纪不大的比嘞，俺对那种，把老姐妹户到抓根片，进入内里洗的。一看俺面个老老爷见我面的，那个面没得再开呗。过一年过春明节。谁抓也到楼面这边，十手米盖米的，楼楼也经过天地盖米的转，楼都把面过来，天地盖进去的，面的把楼把楼盖没，俺西单可是拍也到楼过，后头盖停盖的，都要对秘密一不话的单一转，勇敢压烟，面的秘密一楼安的三百高股最稀拉的，秘密哥哥阿哥到谁面来，问拉的，一楼干的秘密哥的秘密，哥哥也撇的过来，里里嫩嫩的包包拉的。
လောလောကံရဲ့မြိုင်းသည်မိမိကိုယ်ကိုယုံနာခြင်းရှိလာသည်ထို့ကြောင့်ဆက်ချုံရဲ့မြိုင်းသည်တစတဲ့တစတချင်းများဆိုလာနိုင်သည်မန္တန်ကွက်တဲ့၌မိမိ၏ဆွမ်းမကားဖြင့်လောကံစားတောင်းရင်းမြိုင်းသည်၎င်း၏တိတ်ပွားများကိုတရိယာလွမ်းဆိုခြင်းမရှိတော့ရွှေတောင်ကျရတ္တိသားကိုပင်မေးလျော်စွာပြုလာသည်ဥယျံပါတီနှင့်ဖျားကိုယ်သူကက်လူပွဲများကိုလည်းရောင်ရွေးများပင်တရိမြတော်ပေညနေ၄နာရီခန့်တွင်မြိုင်းသည်၎င်း၏လုပ်ကိုတင်းစီပြီးနောက်ညောင်ပြေညာပြေကွက်တက်ထဲ၌လမ်းလျှောက်လေးရှိသည်အသည့်မိတ်ဆွေများအိမ်များသို့ဝင်၍ခိတ္တခဏထိုင်ကစကားဆံမီပြောဆိုလေးရှိသည်မြန်ကွက်တက်တဲ့ကိုကွက်တက်ထဲသို့လမ်းလျှောက်ဆင်းလာသည်ကိုမြင်လင်အိမ်၌လူလူကဆေး၍နှုတ်ဆက်တတ်ကြသည်တချို့ကအိမ်မော်တို့ဖိတ်ခေါ်တတ်သည်တနေ့လုံးဆက်ချုပ်ရတာညောင်လုံးလို့ခဏလောက်တော့ညောင်ပြေညာပြေလျှောက်လိုက်ပြပါသည်ဟုနော်ဟုမြန်ကပြန်၍ပင်တောင်းပန်ယူသည်ဤကဲ့သို့ညနေခင်းညောင်ပြေညာပြေလမ်းလျှောက်လာရင်ညနေ၌မနိုင်ကွက်တဲ့ဆုံးပဲရှိအိမ်တလုံးတွင်မိမတယောက်အယဲများမှုကဆူဆူပူပူလုံးနေသည်ကိုရုတ်တရက်တွေ့လျရာသဖြင့်မြိုင်းသည်အံ့ဩလှုပ်ရှားသွားမိသည်မိမသားဒါမဲ့အယဲများတောက်ဆမှုရခါဆူဆူပူလုံးနေသည့်အတွက်မြိုင်းဖို့များစွာထူးခြားနေသည်မြိုင်းသည်ထိုကဲ့သို့ဆူပူနေသောအိမ်ပေါ်မှမိမသားကိုမှလန်းမကန်းမှရိုက်ရကြည့်နေသည်ခိုက်တစ်တစ်လမ်းလျှောက်လာလာလားဟုမြိုင်းအားအလုံးမှပြန်လာသောမိမသား၃ဦး၂ယောက်၃ယောက်နဲ့မှမြိုင်နှင့်တော်တော်ကလေးယင်းနီးခင်မင်သောမိမိပြိုတယောက်ကမေးလိုက်တော့မှမြိုင်သည်မိမိကိုယ်ကိုပြန်၍သတိရလာသည်။"အိုး၊မထွေးတင်ပါကလား။အလုကပြန်လာထင်တယ်ဟုပြန်၍နှုတ်ဆက်လိုက်သည်။ဟုတ်တယ်၊ကျမတို့ခဏိစောစောပြန်ရတယ်။ဒါထက်ကျမအင်ကြီးတော့တပတ်ခါရပါတယ်နော်တစ်တစ်ဟုမတင်ထွေးကမတင်ထွေးဆိုသောလုံးသမားကသူဤအထာသောအင်ကြီးကြောင့်ကိုဆက်၍မေးလိုက်ပြန်သည်။ရပါတယ်စိတ်သာချပါလေဟုမြိုင်ကအာမခံချက်ပေးလိုက်ရသည်။မထွေတင်နေသူလိုက်ပါလာကြသောလောသမသုံးယောက်တို့သည်မြိုင်နှင့်မထွေတင်စကားပြောဆိုနေကြခြင်းကိုစောင့်ရည်ပင်နားမထောင်နိုင်ကြတော့ပဲ၎င်းတို့အိမ်များဘက်သို့ထွက်သွားကြလေသည်မြိုင်သည်မထွေတင်အင်ကြီးကြောင့်ကိုပြောဆိုပြီးနောက်ခက်လန်းလန်းအိမ်ထဲမှရဲမှု၍ဩဟစ်စုပူနေသောမိမကြီးကြောင့်ကိုတိလိုစိတ်ရှိနေသေးရကမထွေတင်နေနဲ့တိလိုသည်ညာဒါတဲ့ဟိုအိမ်ထဲမှမိမတယောက်ရဲမှုတလားမပြောတတ်ပါဘူးတော်တော်ကလေးစူနေတယ်ဟုမေးပြောလိုက်မိလေသည်တက်တကမတိသေးုံနဲ့တူတယ်အဲ့ဒီမိမဟာရင်ကနမ်းမြကျော်ရုပ်ရှင်နဲ့ကြက်ဆက်မင်းသမီးမိမိခင်ဆိုတဲ့မိမပေါ့ရုပ်ရှင်မင်းသမီးမိမိခင်နဲ့လာရင်မထွေးတယ်ညာဒီရုပ်တရက်ပြန်မေးလိုက်သည်ရင်ထဲနိုင်လဲလှုပ်လှုပ်ရှားရှားဖြစ်သွားပုံရသည်ခုတော့ရုပ်တွေပါတယ်ကြလို့ဘယ်ကမှမငှားကြတော့နဲ့တူပါတယ်မိမိခင်ကဒီမှာဆကနေတာမတွေ့မိပါဘူးဘယ်တော့ကဒီမှာပြောင်းလာတယ်လဲဒင်းကရက်လောက်ပဲရှိပါသေးတယ်မိမကရက်လက်တော့တယ်စိတ်ကလည်းကောင်းကောင်းမှန်မှန်မှုလို့ပြောကြံကြားမိတာပဲသူအခုနေတဲ့အိမ်ကဘသူအိမ်တယ်လဲဟင်မထွေတင်သူ့ကိုဥတင်ဦးရဲ့မိတ်ဆွေတယောက်အိမ်မယ်ဥတင်ဦးကိုအစိုးရကဖမ်းထားလို့သူ့နမကိုဥတင်ဦးရဲ့မိတ်ဆွေတွေကဝိုင်းဝန်းစောင့်ရှောက်ထားတယ်လို့ပြောတန်ကြတာပဲမိမိလင်းနမ်းမီကိုပရမသုံးကြိမ်ပြောတန်ဆိုဆန်းကြားလိုက်ရသဖြင့်အမြိုင်တီရင်ထဲ၌လှုပ်လှုပ်ရှားရှားဖြစ်သွားသည်တို့ရတွင်၎င်းကိုပြန်၍ထိန်းသိမ်းလိုက်လေသည်ကျမကမူပြီးစူးစူးဘူးလုံနေတဲ့တန်ကြားလို့ဘာများဖြစ်တာလဲဆိုပြီးနားထောင်နေနေမိရဟုအမြိုင်ကပြန်ပြောလိုက်သည်ဒီရက်ကတော့ဥတင်ဦးနဲ့မကင်းရမကင်းချောင်းဖြစ်နေကြတဲ့သူတွေမို့လို့ဥတင်ဦးနဲ့တာပတ်သက်လာရင်ဘာပဲဖြစ်နေနေဖြစ်နေနေတန်ကြီးခံကြမှာပါပဲဒါတဲ့ဒီရက်ကလူတွေနဲ့ဥတင်ဦးဆိုတဲ့လူနဲ့ဘယ်လိုကျေးဇူးခံကျေးဇူးသားများရှိကြလို့လဲဟင်မထွေးတင်ကျမကတော့လူသစ်တယောက်မှဘာမှမသိလို့မေးမိတာပါနော်ကျမတို့ကွက်တဲ့ကလောသမားတွေတဲ့ဥတင်ဦးကတော်တော်ဆောင်ရွက်ပေးခဲ့ဘူးတဲ့မသစ်တဲ့ရဲ့ဥတင်ဦးဆိုရင်ဒီရက်ကလူတွေကတော့ဖျားလောက်ကြီးညိုကြတာပဲဥတင်ဦးဤမရလို့သူရှိတွင်ဥတင်ဦးဤအကြောင်းကိုရှင်းရှင်းဝေအောင်ပြောဆိုလျက်ရှိသောမထွေတင်အားညာကြီးငေးမော့၍ကြည်နေမိသည်အကယ်၍ဥတင်ဦးအားဆွံ့ပြထားခဲ့ပြီးနောက်အခြားယောက်ျားတယောက်နှင့်ထွက်ပြေးသောဥတင်ဦးဤမရနေနှင့်ဤရက်ကွက်မှသိရှိကြလျင်မိမိအားအဘယ်သို့သဘောထားဆက်ဆံကြမည်နည်းညာကြီးမိမိကိုယ်ကိုမလုံးကျုံအောင်ဖြစ်လာသည်ကြောထဲ၌လည်းစိတ်တက်လာသည်ထို့ကြောင့်ညာကြီးနောက်ထပ်၍မထွေတင်ဘာမှပြန်ပြန်မင်းများပြောဆိုခြင်းမပြုတော့ပဲနေလိုက်သည်ကျမညသာမချစ်ရသေးလို့တောင်းမယ်နော်တစ်တစ်ဟုမထွေတင်ကနှုတ်ဆက်၍ထွက်သွားသည်ကိုပင်မြိုင်သည်မသိလိုက်တော့ပေမြိုင်အိတို့ပြောင်းလာတော့ခါတိုင်းလဲမိမိကိုယ်ကိုမလုံးမချုံဖြစ်နေ၍မဲအိတို့သားမိမိဖွားတို့ကိုပင်ခါတိုင်းကဲ့သို့စကားမပြောနိုင်တော့ပဲမိမိခန်းတွင်းသို့ဝင်ကားပုံအောင်နေမိသည်အိယာတဲ့တွင်အသာလဲရင်ဤရက်ဒီသားမှလူများသည်တနည်းသောအခါမိမိဤဇာတိအမှန်ကိုသိရှိသွားကြလေမိမိဟာအဘယ်ကဲ့သို့သဘောထားဆက်ဆံကြမည်ကိုမြိုင်သည်တွေးတောထိတ်လန့်လျက်ရှိလေသည်မိမိဟာမခင်တဲ့နေဖြင့်သိရှိခင်မင်ကြသူများသည်အကယ်၍၎င်းတို့ချစ်သောဥတင်ဦးပေါ်၌ရရက်ဆက်ဆက်တစ္ဆာဖောက်သွားကြသော
Mima de Udi of Yenet, Dila, Dila Gajado, the Nidwin. Maybe a lagano de Dadwin, let de Cantaja Bomilo. Inya Yodavi, Nello Wagondo, Lumiaga, Mimi, a Lemacanale, Mimi di Abedo Vilua, Colonia Bamini. The Baba Afi Angela Domiandi, say Anga de Adomiago, show you doing Niatania, Janemidi. Toga and Shima Lulonia de la Doce Damiago Jayadi. May ye, Macande. Makende de Omya Chi la e Hudo, Dangule Jala Yadapin Yandi, Kandan and Nibi Mapidobe, and Shizu, Tala Yadi. And she Gandan, Biozi, Lodomagon, don't go do Yadapin. But look at Amya, she by the Lashin who, Yanga, and Shin with the Adai, Mila Midi. Kisa got a Yaya is Sule Hubaye, Dani Bi Sule, Mamaba who don't know she's on Laduga, Sagaka Jajapin, Nidan Buladi. Jamaga Beluba went Sanya Mesuraguda, the same law, and Menshi Wanshin. Makin de Garo, the Noru Jago, Yola Ramajadillo, Dijama, Dimamu, Yazungleva, Chibi, Jobia Mapilime. Hoga, Messi Bonshin. The Noru Jaguama, Nijade, Lodomadi, Saza Yaya, Nibi Lemyabi, Sanya Bigger, the General Alonia, Gonzon de Yago, Soyaga, Mulemesebe, Panda, the Nijo Joshido Babi. Hoga, Eddie General Yagonzongo, Soyaga, Kulu, Media Pandida, the Gisana Badalu, the Noru Yagaga Lurigayo. The Chajaga Ludigaba, Susan Yadamiana, Willung Abbey, the Aludo Jogu, Dead Yi Sujabu, Simeon Javade, Hoga, Menshibao. Edido Willung Abbey, Yi Sujabu, the Genoa Yaguaga, Sina, she the lone at the other law, in Bosse Lai Lucanida Babe. Tavian Jamal let the other law Bamiada Boshin, who, Yosuga, Nyan di Candido, Yang Wenabina, Lagongi di Dida Redwin, Jiji Lily, Tinsi Tado, Togli Dema, we desert and the Chagu, Sweatu Yulagabile. Lugamia Ledwendo, Tellu Lady. Mackenzie with a say who, Deodo Duga Lagongi saying Sago Quenga, Jim Melody. Nine time with a sago Lakanyashi be now Lugamiadi, Taya Matajadi. Jayja Yakis and a better lion. Jamal let the other Miado, Babia de Shin, Chimie, when I get about whom Yanga, Yosu Lady. Jesu de Mare, Mackenzie, oh, that here. General Gonzon Sule, Luya Nami Glida, Majoyaka de Utene. Kesam Shiva Ocean. Lulu gone out the other swing, Jamaga Sina Shibidava. Tilu Jada Wanda Vare, Mackenzie, Cookies and a better be. Generaluma Jobia would let the Wediaga Shiluva. Mackenzie got a Yago Yalada, Majadillo, Dilly Madame Todevu. A good general Lelan Savani Jada Gonzo Suragado. A Jim Bidu Lenda Denza Jima, Edida Jolo Nida Udun Sude, Pogu Vave. Lugandona Gonzo Lula Duga, Lagoni Wediashi Dida, Josia, Josu Yashi de Miago, Josu Vina. ကျန်ဆင်းသွားသောအခါမြိုင်းဒီ၎င်းကိုလက်ကြွေမသွားရအောင်တော်တော်ကြီးအာယူ၍ထင်းသိမ်းလိုက်ရပါသည်တည်းနာစဉ်ပေးကြသောညီကောင်မောင်များလုံးကိုကျေးဇူးအထူးတင်ရှိပါရခင်ဗျာညီကောင်မောင်များအားလုံးကျမ်းမာကြပါစေချမ်းသာကြပါစေဘေးရန်နဲ့များကင်းရှင်းကြပါစေလူကျင်းသောပန်းနံကိုလည်းများဆုံးရောက်ရှိကြပါစေခင်ဗျာနောင်လာမယ့်အခမ်းများအကြောင်းများကိုလည်းဆက်လက်နာစဉ်ပေးကြပါဦးလို့ကျွန်တော်တို့ညီကောင်မောင်များတောင်းဆိုပါရစေ